ถ้าถามว่าเม็กซิกันเม็กซิโกอ่ะမျိုးသမီးတွေဘုရားဘာသာဖြစ်စတယ်เม็กซิกันလူမျိုး30လောက်ရောက်တာရောက်လာတော့မျိုးသမီးတယောက်ကသူမကြေတတ်တာလေးကိုမေးတယ်မေးကုန်မေးပြရစေဆိုပြီးမေးကြသူမေးတာဘာတော့ဆိုသူမန္တလေးမဟာမြတ်မုဏိဘုရားကြီးတဲ့ဝင်းလာခဲ့ဝင်းလာတော့သူစိတ်ထဲမှာမကြေမနှက်တဲ့ဆိုင်းမုတ်ကလေးတစ်ခုတွေ့လာတယ်အမျိုးသမီးမဝင်ရဆက်ဆိုင်းမုတ်သွားတွေ့တော့အချစ်နဲ့ဘူးဒါဗုဒ္ဓဇင်လာတဲ့ဘုရားဘာသာဒီလိုခွဲကြခွဲကြလို့သလားလို့မေးတာ Is it this Buddhism ဘုရားဘာသာ discrimination လို့သလားလို့ဆိုဘုန်းကြီးကတော့သူတလုံးနဲ့ပဲဖြေတာ This is not Buddhism this is a traditionဒါတို့ရဲ့ tradition မှာဘုရားဇင်းနဲ့မဆိုင်ပါဘူးလို့ရသော်ဘုရားကအမျိုးသားတွေယန္တာဖြစ်ပြီးတော့အသိဉာဏ်တွေ enlightenment ကိုရနိုင်တယ်လို့အမျိုးသမီးတွေလည်းရနိုင်တာပဲဒီဘက်မှာခွဲခြားတာမရှိဘူးအမျိုးသမီးရတဲ့တရားနဲ့အမျိုးရဲ့သားရတဲ့တရားအထူးခြားတယ်လို့တခါမှခေါ်တာမရှိဘူးဒါလူလောက society ကခွဲတဲ့ခွဲခြားတဲ့စနစ်တွေပါလို့ဘုရားအနေနဲ့ခွဲတာမဟုတ်ပါဘူးလို့အဲ့ပြောတော့သူကျေနပ်သွားသူတို့ guide လုပ်တဲ့လူကဘာပြောတော့ဆိုသမိန်နေနဲ့ဖះရှိမှမသိတော့လို့ဆိုပိုဆိုးသွားတော့သူတို့မှသမိန်ရဲ့လုံကြီးရဲ့ရှိတာမှမဟုတ်တာတီဟိုမှဆိုရင်သမိန်တော်မှခေါင်းပေါင်းသေးတယ်အမျိုးသမီးဝတ်တဲ့သမိန်ခေါင်းပေါင်းမိတယ်ဒီကိုယ်တိုင်မြင်ခဲ့တာပါအမျိုးသားတွေဗမာပြည်မှာသာခွဲချမ်းခွဲချမ်းနေပါလေလုံနေတယ်ဟိုအမြင်ချင်းမတူတာကိုပြောတာပါသူတို့မှခေါင်းရင်းချင်းရင်မရှိဘူးလက်နဲ့ပြတယ်လို့ပဲခြေထောက်နဲ့လည်းပြတာပဲဗမာကျတော့ခြေထောက်နဲ့ပြရင်သိပ်ရိုင်းတယ် impolite နော်သိပ်ရိုင်းတယ်လို့ထင်တယ်သူတို့ကျတော့ခြေထောက်နဲ့လည်းတူတူပဲကိုပိုင်နာကြည့်ပဲနှစ်ခုစလုံးအထက်နဲ့အောက်ကပြောင်းရင်ပြောင်းရတာပဲလေဘာမှသူကိုခန္ဓာကိုယ်ထဲမှာရှိတာတွေကြည့်ပဲအဲ့တော့ဒါတွေကအယူဆတွေပဲ tradition တွေပဲလို့ဒီလိုခွဲခြားပြီးတော့သိဖို့လိုတယ်။နောက်ကြိုက်သီးဦးမှာတခါပြောကြ။ယောသမီးတွေဘောင်းမွန်ရတာတော့ယောသမီးတွေတဲ့ဟာမိုးချိန်ပြီးတော့မိုးကြိုးပြစ်တတ်တယ်ဘာညာနဲ့။ဟိုဝင်သွားတော့မိုးကြိုးကမပြစ်တော့ခက်နေ။ဟိုကိုပြောတာတွေအလကားဖြစ်တာပေါ့။မဟုတ်ဘူးပြောလိုက် tradition ဒုနိုင်ငံရဲ့ဒါ tradition ပဲ။အများလိုက်နိုင်ရတဲ့ tradition ဆိုတာ reasonable ဖြစ်မှဖြစ်မှာပေါ့။tradition ရဲ့သဘောကအများယုံကြည်လိုက်သူတို့လည်းရှိတာပဲ tradition တွေကိုယ်နိုင်ငံမှာကိုရှိတာမဟုတ်အဲ tradition လို့ပြောတာမှန်ကန်ဆုံးပဲကြံတဲ့ဟာတွေရှောက်ပြောလို့ရှင်မဖြစ်ရင်ဒုက္ခရောက်ကြားဘူးတဲ့အဲ့ဒီဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့အဲ့ဒီအမျိုးသမီးတယောက်ကနေယောက်ျားလို့ဝတ်ပြီးတော့ဝင်လာတယ်ဘာမှဖြစ်ဘူးလို့ပြောတယ်ကြိုက်တီဟိုအဲ့ဒုက္ခရောက်မှာပေါ့အဲ့လိုဆိုဒီဟာတစ်ခုမခိုင်းလုံတဲ့စကားတစ်ခုအကြောင်းပြတဲ့ခုပြောလိုက်တာနဲ့ကျန်တာတွေပါပြက်ပြက်သွားနိုင်တယ်ဒါတွေကအဲ့ဒါကြောင့်မလို့ဒါတွေက tradition လို့ပဲပြောရမှာ tradition ပဲမြတ်စွာဘုရားအနေနဲ့ခွဲခြားတာမရှိဘူး